အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ဈေးအသက်သာဆုံး S23 လေးကို unboxing လုပ်ပြီးမိတ်ဆက်ပြီးမှာဖြစ်ပါတယ် S23 ဆိုလို့ Samsung ရဲ့ S23 မထင်ပါနဲ့ itel ရဲ့ S23 RAM 8128GB version ကို2,900,000နဲ့ဝယ်ရရှိနိုင်တဲ့ version ဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့နည်းနည်းလေးထည့်ပြောချင်တာကဒီကျွန်တော်တို့လောလောဆယ်ထွက်ခဲ့တဲ့ infinix hot 30i Spec 10 လိုပဲပါဝင်တဲ့ specification တွေတော်တော်များများတူညီတဲ့ itel က S23 ပါသူ့မှာကောင်းတဲ့အချက်တွေရှိတာကဒီသုံးလုံးထဲမှာဆိုသူကကင်မရာအကောင်းဆုံးလို့ပြောလို့ရဗျာဒီ budget phone သုံးလုံးပေါ့နော် Spec 10 hot 30i နဲ့မှာ S23 ရဲ့ကင်မရာတော်တော်အဆင်ပြေတဲ့အနေအထားမှာတော့ရှိတယ်ကျွန်တော်တို့စမ်းထားတဲ့ပုံတွေလည်းနောက်မှာတော့နည်းနည်းထည့်ပေးထားတယ်တီစစ် OS performance ပေါ့ဗျာတီစစ် OS နဲ့တခါတရံ game ဆော့တဲ့သူအတွက်ဆိုရင်တော့တပွဲနှစ်ပွဲဆော့တဲ့ဆိုရင် batch ဆိုရင်သူ့ gyro ကတော့ပေါ့တယ်ဒါပေမဲ့ game ဆော့ဖို့ဝယ်ဖို့အားပေးတာမဟုတ်ဘူးเนาะဆော့တပွဲလောက်ဆော့တဲ့ဟိတ်ဆိုတော့ဆော့လို့ရတဲ့အနေအထားမှာတော့ရှိတယ်ပေါ့နော်ထုံးစံတိုင်း budget phone တွေမှာတွေ့ကြတဲ့တော်တော်များများသဘောကျတဲ့ RAM များဆိုတော့လေ RAM 128GB နဲ့လာတယ် Samsung ရဲ့ brand အတွက်က T6 နောက်တစ်ခုအနေနဲ့ screen size က 6.6 inch HD+ resolution IPS LCD 3 မှာမှန်ပြီမဲ့90Hz refresh rate ထည့်ပေးထားတယ် itel S23 ရဲ့ build quality ဘိုင်းနဲ့အနေငယ်ပြောစရာရှိတာက plastic frame plastic back ပဲလာတော့မှန်တယ်အနက်ရောင်ကတော့ကျွန်တော်တို့တွေ့ဘူးတဲ့ Spec 10 infinix hot 30i နိုးကလိုပဲပုံမှန် matte finish glossy finish ပုံစံမျိုးရောရလေးပေါ့တူတုံးကလာပုံစံမျိုးလေးနဲ့လုပ်ထားတာဒါပေမဲ့ပိုတော့စိတ်ဝင်စားတဲ့အကောင့်တာ mystery white ဆိုရဲလာတဲ့အရာသူကကျွန်တော် view လေးမှာပါဆို chain color ပေါ့နော်နေရောင်ထိလိုက်ရင်သူအယောင်ပြောင်းနေဆိုပြီးတော့ပြောတယ် budget phone ထဲမှာ chain color နဲ့လာတဲ့ဖုန်းကခက်ရှားရှားပေါ့ဗျာတကယ်လို့ကိုကအဲ့လိုမျိုး design color ဆန်းဆန်းလေးကြိုက်တဲ့ဟေးဆိုတော့ mystery white ကိုရှာပြီးတော့ဝယ်ပါ phone security ဘိုင်းတက်ဆိုလဲဒါ Simon fingerprint တွေပါတယ်ပါတဲ့အတွက်အလုံးဝ perfect ပဲပေါ့အញ្ញံဆုံးလို့ပြောလို့ရတာဒီကောက်မှာ80W support မပေးဘူး Type C နဲ့ကိုတန်းဝက်ပဲ support ပေးတယ်အဲ့တခုကတော့ဒီကောက်ရဲ့နည်းနည်းလေးချွင်းချက်လို့ပြောတယ်ကျန်တာကတော့ကျွန်တော်ဟိုဒါ hot 30i လား Spec 10 လားဒါမှမဟုတ်S23 လာလို့မင်းနေတဲ့ဟိတ်ဆိုရင်တန်းဝက် charging ကိုလက်ခံနိုင်တဲ့ဟိတ်ဆိုရင်2,900,8128နေနဲ့ itel S23 က okay ပါအသေးစိတ်ကတော့ကျွန်တော်နောက်မှာ video unboxing လုပ်ပြီးပြပေးရတယ်အဲ့တော့ဝင်ပြီးတော့ကြည့်လိုက်ပါအောင်ခင်ဗျာitel S23 ပါ RAM 8128GB version ကို2,900,000 ဝန်းကျင်နဲ့ဝယ်လို့ရပါမယ်ဒီဖုန်းလေးကကျွန်တော်တို့ဗာနဲ့အနည်းဆက်ဆုံးသွားဆင်တာတော့ဆို tecno Spec 10 infinix ရဲ့ hot 30i နဲ့သွားဆင်တယ်သူကဒီသုံးလုံးထဲမှာပိုကောင်းတဲ့အချက်က15 megapixel main camera ပါဝင်လာတာအမိုက်ဆုံးဖြစ်မယ်ကျန်တာကကျွန်တော် 8128GB ပေါ့ memory extension 8GB ရတာဖြစ်တဲ့အတွက် 16GB နဲ့ရမယ်ဈေးသက်သာဆုံးဖြစ်မယ် screen size က 6.6 HD+ resolution နဲ့ပဲကြည့်ရမှာဖြစ်ပြီး 90Hz refresh rate ရမယ်သူရဲ့အားနည်းချက်တစ်ခုရှိပါတယ်တန်းဝက် charging ကောင်းနဲ့လာပါတယ်ကာဘာတော့ plastic bag ကာဘာပါတန်းဝက် charging ကောင်း Type C ဂျို itel original နဲ့ချက်လေးပါပါမယ် itel S23 လေးရဲ့ back ကာဘာသားနာပေါ့အနက်ရောင်ကတော့ကျွန်တော်တို့ဘာနဲ့သွားဆင်တော့ဆိုတော့ Spec 10 က black နဲ့သွားဆင်တယ်ပေါ့နောက်ကနေ matte finish ပုံစံမျိုးတော့လုပ်ပေးထားတယ်ဒါပေမဲ့ဒီကောင်က S23 မှာအဖြူရောင်ကပိုလာတယ်ပြောတယ်အဲ့ကောင်ကဘာလုံးဆိုတော့သူကနေရောင်ထဲမှာအရောင်ပြောင်းတယ်ပေါ့အဖြူကနေပြီးတော့ purple ပုံစံမျိုး mystery white ဆိုပြီးထွက်တဲ့အရောင်လေးကျွန်တော်ရှိမှာတော့အနက်ပဲရှိလို့အနက်ပဲ unbox လုပ်ပေးလိုက်တာဒီအပေါ်ဘက်အချင်းကတော့ကျွန်တော်တို့ glossy finish ဖြစ်တဲ့အတွက်ဒီနားမှာတော့ကျွန်တော်လက်ရထင်နိုင်တယ်ဒါပေမဲ့ဒီကောင်ကလည်းလက်အစည်းတွေပါရင်တော့ back cover ကတော့လက်ရထင်တဲ့အနေအထားမှာရှိပါတယ်ဒီ2,900,000 ဝန်းကျင်ဖုန်းတွေရဲ့ထုံးစံတိုင်းတော့ plastic bag plastic frame တွေပဲလာတယ်ကျွန်တော်ဒီတိုင်းကြည့်လိုက်မယ်ဟိတ်ဆိုရင်တော့ Z နဲ့ဆိုရင်ကင်မရာ၄လုံးပါမယ်လို့ထင်တယ်ပေါ့နော်တကယ်တော့မဟုတ်ပါဘူးကင်မရာ2လုံးနဲ့ပါတာပါ50 megapixel main camera ရဲ့ကျွန်တော်ဒီမှာdepth sensor လေးတစ်လုံးပါမယ်ပေါ့ဒီမှာတော့ကျွန်တော် itel လို့ကိုလေးရေးပေးထားပါတယ်အထူးအနေထားအလေးချိန်အနေထားအားလုံးကကျွန်တော်တို့မြင်မှုခဲ့တဲ့ hot 30i နဲ့အတူတူလောက်ပဲရှိအောင်เนาะ 8.4mm လောက်ပဲထူမယ်အလေးချိန်ကလည်းဒါ185-190 gram လောက်ပဲလေးမယ်အရင်လေးတဲ့ထဲမှာတော့မပါဘူး S23 ရဲ့အပေါ်ဘက်ချမ်းမှာတော့လုံးဝကျွန်တော်ပြောင်းပေါ့เนาะဘာကလုံးမှမပါဘဲနဲ့လုပ်ပေးထားတယ်ဒီဘက်ဘင်းမှာတော့ကျွန်တော် volume up down power button ပါမယ် power button မှာပဲ fingerprint လေးထည့်ပေးထားတာတွေ့ရပါတယ်အောက်ဘက်ချမ်းမှာတော့ကျွန်တော် speaker ပါမယ် Type C port ပါမယ် mic ပါမယ် 3.5mm audio jack ပါမယ်ကျွန်တော်ဒီဘက်ချမ်းမှာတော့ SIM ထည့်လို့ရတဲ့ slot လေးပါပါမယ်အဲ့တော့ memory card ထည့်လို့ရလားကျွန်တော်တစ်ချက်ကြည့်ရအောင် SIM card ကတော့ 3 card slot ဖြစ်ပြီးတော့ SIM card 2 card memory card ပြိုင်လို့ထည့်သွင်းအသုံးပြုနိုင်မှာပါဒါပေမဲ့ဗျာ budget smartphone မှာ RAM 8128GB ဆိုတာနဲ့တွေကိုတက်နေပါပြီ budget phone ကင်မဲ့သူတွေအတွက်ကတော့ RAM ရောများများဖုန်းတွေပေါ်သွားပြီပေါ့ Spec 10 ရှိမယ်နောက်ဒီ infinix hot 30i ရှိမယ် S23 ရှိမယ်
specification တွေကလည်းဘာမှမကွာဘူးဗျာအရင်ကြီးပါတဲ့ SoC ဘာညာအတူတူပဲ itel တော့နောက်ဆုံးဝင်လာပြီးတော့ဈေးသက်တာဆုံးကင်မရာတော့50 megapixel ဖြစ်သွားတဲ့တော့ပို့ပြီးတော့မိုက်တော့တာပေါ့နော်ဒါပေမဲ့ budget smartphone လေ budget smartphone ရဲ့ရုပ်ထွက်အနေထားတော့ဘယ်လောက်ထိရှိတော့ကျွန်တော်တို့ဒီမှာ ဆန်းပြီးရိုက်ကြည့်မှသိပါမယ် budget phone တွေရဲ့ထုံးစံတိုင်းကျွန်တော် notch နဲ့ပဲလာမယ်ချင်းတွေ bezel တွေကတော့နည်းနည်းထူမယ် selfie camera အနေနဲ့8 megapixel ပါမယ်ပေါ့ဗျာ screen size က 6.6 inch HD+ resolution IPS LCD ကိုပဲသုံးမိထားတယ်ဒါတော့ကျွန်တော်တို့ itel S23 လေးကိုမြင်တွေ့ရမယ့်အနေထားပါအဲ့တော့ဒီမဲ့ brightness ကတော့အကုန်လုံးနှီးပါပေါ့နော်ဒါအမြင့်ဆုံးပဲဒီတက်တော့တင်လို့မရတော့ဘူးအဲ့တော့မြင်ရမယ့်အနေထားပြောရမယ်ဆိုရင်တော့HD+ resolution ဖြစ်တာနဲ့အညီနည်းနည်းလေးတော့ရုပ်က size ကြည့်မယ်ဟိဆိုတော့နည်းနည်းဖွာတာတာဖြစ်တဲ့အနေထားမှာတော့ရှိတယ်အလင်းအောင်များတဲ့နေရာတွေမှာထပ်သုံးမယ်ဟိဆိုရင်တော့ brightness ကနည်းတဲ့အနေထားတစ်ခုမှာတော့တွေ့ရပါတယ်ဒါ itel infinix နောက်ဒီ tecno တွေရဲ့ထုံးစံတိုင်းကတော့ကျွန်တော်တို့global version ဝင်တာနဲ့အညီ Google service အားလုံးအဆင်ပြေတယ်နောက်တစ်ခုအနေနဲ့က call recording ပေါ့နော် call recording ဆိုရင်လည်းကျွန်တော်တို့အတန်ဖန်းနေပါဒီမှာ အော်ပဲနဲ့အသုံးပြုနိုင်တယ်ဒါကတော့budget smartphone ထဲမှာဒီ3မျိုးရဲ့အားသာချက်လို့လည်းပြောလို့ရတယ်နောက်တစ်ခုအနေနဲ့ကကျွန်တော် refresh rate ပေါ့နော် refresh rate ပါပါတယ်သူက 90Hz refresh rate ပါပါလိမ့်မယ်ဒီမှာเนาะကျွန်တော် 16Hz 90Hz 90Hz နဲ့ထားပြီးတော့ကျွန်တော်တို့သုံးလို့ရပါတယ်ဖုန်းမှာပါတဲ့ hardware spec တွေကိုကျွန်တော်ဒီမှာလည်းပြပေးပါမယ်ကျွန်တော်ဒီမဲ့ itel S23 ဒီမဲ့ကျွန်တော် Android version 12နဲ့လာပါတယ် Uni SoC T606 ကိုသုံးထားတယ် performance ဘိုင်းက3ခုလုံးအတူတူပဲပေါ့နော်Hot 30i Spec S23 performance အတူတူပါ8 megapixel selfie camera ပါမယ်နောက်50 megapixel ဆိုတော့ဒီကောင်ကတော့ကျွန်တော်တို့အခေါ်ရတော့ဒီကောင်ကတော့ပို့ပြီးတော့ megapixel များတယ်ပေါ့ဗျာဒါပေမဲ့ရိုက်လာရင်တော့budget smartphone တွေမှာဘယ်လိုအနေထားရှိရင်ကျွန်တော်မကြခင်သိပါမယ်နောက် RAM 8GB ရတယ်ဗျာ RAM 8GB ကိုမှ extension က 8GB ထပ်တိုးလို့ရဆိုတော့ကျွန်တော်တို့ RAM 16GB အနေထားထိသုံးလို့ရတယ် memory fusion မှာနောက် ROM က 128GB လာတယ်ဈေးနှုန်း2သိန်း9000ဆိုတော့ဒီကောင်ကအသက်သာဆုံးပဲHot 30i တဲ့9000တက်တာတယ်ပေါ့ဗျာဒီကောင် Hot 30i ကကြတော့1000ပေါ့နော်3သိန်းဆိုတော့ဆိုကြပါစို့အဲ့တော့ battery 5000 mAh ဒါဒီမဲ့ပေါ့နော်အဲ့တော့ HD+ resolution အဲ့တော့ဒီ3မျိုးကလောဆယ်ကျွန်တော်တို့ဈေးကွက်ထဲမှာအဟော်ဆုံးဖြစ်သွားပြီ S23 ကလည်းဈေးသက်သာပြီးတော့တော်တော်အဆင်ပြေတဲ့အနေထားမှာရှိလာတော့ကြည့်ကြည့်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာကင်မရာလေးဆိုင်ရိုက်ကြည့်လိုက်မယ်เนาะကင်မရာကဘယ်လိုအနေထားလေးရှိတော့ဆိုတော့ပါတဲ့ feature တွေမဆန်းခင်ပေါ့နော် point and shoot ကျွန်တော်တို့ဒါရိုက်ကြည့်လိုက်တဲ့အနေထားတစ်ခုမှာရလာတဲ့ result တွေကိုဒီမှာကျွန်တော်တင်ပေးလိုက်ပါတယ်ပုံထွက်အနေထားတစ်ခုအနေနဲ့တော်တော်မဆိုးကောင်းတယ်ဆိုတဲ့အနေထားမှာရှိရပေါ့ကောင်းတယ်ဆိုတာအရင်ကောင်းတော့ပြောတော့မဟုတ်ဘူးဗျာကျွန်တော်တို့ဒီဈေးဝင်းချင်း budget phone တွေထဲမှာတော့focus ဖြတ်ရိုက်မယ်အလင်းရောင်ကောင်းကောင်းရတယ်ဟိဆိုရင်ရလာတဲ့ပုံထွက် result တွေကတော်တော်အဆင်ပြေတယ်ဗျဒီ S23 မှာ50 megapixel အကြောင်းတော့မဟုတ်ဘူးเนาะ sensor တွေကလည်းသုံးထားခြင်းတာတူရင်တူလိမ့်မယ်ဒါပေမဲ့တေးကြတာဆိုရင်ပြောလို့ရတာ13i နဲ့ဒီကောင်နဲ့ဆိုရင်ဒီကောင်ရဲ့ကင်မရာရုပ်ထွက်လေးက13i နဲ့ရှင်နည်းနည်းလေးမဆိုးတော့လေးပိုပြီးတော့ကောင်းတယ်လို့ထင်ရတယ်။နောက်ပါတဲ့ feature တွေကကျွန်တော်ဒီမှာကြည့်လိုက်ပေါ့နော်ကျွန်တော်တို့ short video တွေရိုက်လို့ရမယ် video မှာဆိုရင်တော့ 1080p ပဲပေါ့နော်ထုံးစံတိုင်းပဲကျွန်တော် budget smartphone တွေထုံးစံတိုင်း 1080p ရှေ့ကောနောက်ကော 1080p နဲ့ပဲကျွန်တော်တို့ရိုက်လို့ရပါမယ်။နောက် photo မှာ AI မှုဖွင့်ရိုက်ပေါ့နော်ကျွန်တော် AI မှုနဲ့ဆန်နေတာ portrait လေးတော့တစ်ချက်ကြုံလုံးလေးရိုက်ကြည့်တာအောင်။နောက်တော့ကျွန်တော် selfie portrait 8 megapixel ပါ။ဒါပေမဲ့ဒီဝင်းကျင် selfie တွေပဲပေါ့နော်လူကိုဒါကျွန်တော်တို့ပုံမှန်တိုင်းရတဲ့ skin tone တွေလည်းမစိုးဘူးပေါ့နော်နောက်ကျွန်တော် super night မှုပါမယ်ဗျာအဲ့တော့ဒီဈေးဝင်းချင်းဖုန်းမှာ super night ပါတာလည်းကောင်းတယ်ပေါ့ဗျာဘာပြော budget ဖုန်းထဲမှာnight မှုပါတော့ night မှုဖွင့်ရရင်ပို့ပြီးတော့မိုက်တဲ့ရုပ်ထွက်ရနိုင်တယ်နောက် AR shot UHD ကတော့ကျွန်တော်တို့ခုနကပြောတဲ့50 megapixel နောက် pro မှုပါမယ် panorama မှုပါမယ် timeless ပါမယ် HDR ပါမယ် pro မှုပါတာလည်းကောင်းတယ်တကယ်လို့ကျွန်တော်တို့ကဒီကင်မရာနဲ့ပတ်သက်တဲ့ knowledge ရှိရဟေးဆို pro မှုမှာထားပြီးစိတ်ချရိုက်လို့ရတယ် Ultra HD လေးနဲ့တော့ကျွန်တော်စမ်းကြည့်လိုက်အောင်မယ်သူ50 megapixel ပုံကြီးကဘယ်လိုနေတော့ဒါကကျွန်တော်သူ50 megapixel နဲ့ရိုက်ထားတဲ့ပုံလေးပါနော်ရတဲ့ detail လေးတွေအဆင်ပြေပါတယ်အဲ့တော့ဒီဈေးဝင်းကျင်ပေါ့ဗျာကျွန်တော် budget smartphone line နဲ့မှာတော့ကင်မရာလေးအဆင်ပြေတဲ့အနေထားမှာတော့ရှိတယ် budget phone quality เนาะတော့ကြဒါကြီးကင်မရာရန်ရိုက်လို့ကောင်းမယ်ဆိုပြီးတော့ high ပြီးတော့မဝယ်နဲ့ပေါ့ဗျာပုံမှန်ပဲ okay အဆင်ပြေတယ် itel S23 မှာရနိုင်မယ် graphic setting လေးတွေကြည့်အောင်ပါအတူတူပဲနေမှာပါဒါကျွန်တော် infinix တို့ 10.0 မှာပါတဲ့အတိုင်း smooth ultra ထိတော့ပွင့်မယ်ထင်ပါတယ် D606 ကဝင်ကြည့်လိုက်အောင်ပါကျွန်တော် HD မှာတော့ high balance မှာ ultra smooth မှာ ultra ထိပွင့်ပါတယ်
ဂျာရိုပါလာပေါ်လာတော့ကျွန်တော်တို့ gain တော့မဆော့တော့ဘူးပေါ့နော်ဒါလည်း gain အရင်ဆော့ဖို့အတွက်မဟုတ်တခါတလေဆော့မယ်3သိန်းအောက်မှာမဖြစ်မနေစမ်းကျင်နေတခါတလေ1ပွဲဆော့ကျင်တဲ့သူအတွက်ကတော့ရမှာပေါ့နော် sensitive ဘလိုနေတော့ကျွန်တော်တို့ဂျာရိုလည်းဝင်ကြည့်လိုက်အောင်ဂျာရိုလည်းပေါ့တယ်ဗျကျွန်တော်တို့ဟိုဟာလိုပဲ hot 13i လိုပဲသူဂျာရိုပေါ့တယ်ဒီမဲ့ကျွန်တော်ဒီမှာမြင်နေတိုင်းဟဲ့လားသူဂျာရိုလေးကပေါ့ပါတယ်နော်သူ T6 ကိုစစ်သုံးထားတဲ့ဖုန်းဆိုဒါ3လုံးဆို3လုံးလုံးကဂျာရိုပေါ့တဲ့အနေထားမှာရှိပါတယ်ပေါ့နော် hot 30တို့ G88 သုံးထားတဲ့ကောင်တွေတက်တောင်သူဂျာရိုစမ်းစာလေးကပေါ့တဲ့အနေထားမှာရှိပါတယ်နော်အဲ့ဒါတော့ကြည့်လိုက်ပေါ့နော်ကျွန်တော်တို့ဒီမှာရပါပြီเนาะအဲ့လောက်ဆိုရင်ဒါဆိုရင်ရမယ် graphic setting လည်းတည်ပါပြီ။ဟော itel S23 မှာရနိုင်တဲ့ Mobile Legends graphic setting တွေမှာ refresh rate က high ကျွန်တော် graphic ကလည်း high အထိပဲရပါမယ်။ ultra တော့မပွင့်သေးပါဘူး။နောက်တော့လည်းပွင့်နိုင်တယ်ပေါ့နော်။ဒါသူရမယ် graphic setting တွေပြပေးခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ဒါကတော့ S23 လေးရဲ့ရုပ်ထွက် color အနေထားပါ။တခုရှိတာ budget smartphone တွေရဲ့ထုံးစံတိုင်းတော့ဒီ 720p resolution ဖြစ်တဲ့အတွက်ကတော့ကတ်ကြည့်ရဟိဆိုနည်းနည်းဖွာတာဖြစ်တယ်ထင်ရတယ်။နောက်brightness ကတော့ကျွန်တော်တို့ပုံမှန်ရှေ့မှာပြောခဲ့သလိုလင်းအောင်ပုံမှန်ရှိတဲ့နေရာမှာအဆင်ပြေတယ်လင်းအောင်များနေရဆိုတော့နည်းတယ်ပေါ့နော် brightness ကတော့နည်းတယ်ပေါ့ရုပ်ထွက် color saturation အနေနဲ့ကတော့အဆင်ပြေတယ်ဗျဒီကောင်းရဲ့ဒီကျွန်တော်တို့ color saturation ပြတဲ့အနေထားကဒီ budget smartphone LCD တွေမှာတော့အဆင်ပြေကြည့်လို့ရတဲ့အနေထားမှာရှိတယ် viewing angle လေးရတော့နည်းတယ်ပေါ့နော်ဒီမြင်တိုင်းကျွန်တော်စောင်းလိုက်ပြီဆိုတော့လည်းနည်းနည်းလေးမိန်သွားတာကိုတွေ့ရပါလိမ့်မယ်เนาะကျွန်တော်ဒီမှာကြည့်လိုက်လေးသိတာပါအဲ့တော့အပေါ်ကနေ direct တဲ့ကြည့်မယ်ဟိဆိုရင်တော့သူ့ LCD အဆင်ပြေပါတယ် โอเคပါဒါကျွန်တော်တို့အခုမြင်တွေ့ခဲ့ရတော့ဒီ S23 လေးရဲ့ရုပ်ထွက် color အနေထားပေါ့နော် budget smartphone ထဲမှာတော့ brightness နေတာလွဲပြီးတော့အဆင်ပြေတဲ့အနေထားမှာရှိပါတယ် brightness နေတာ viewing angle ရနေတာရယ်ဒဲကြည့်မယ်ဟိဆိုတော့ကောင်းတဲ့အနေထားမှာတော့ရှိပါတယ်နောက်အတန်ကတော့ကျွန်တော်တို့ဒီကောင်က speaker တစ်လုံးပဲပါတယ်ပေါ့နော်ဒါကျွန်တော်တို့ဒီဈေးဝန်းကျင်ဖုန်းတွေထုံးစံတိုင်း mono speaker ပဲဘယ်လောက်ကျယ်တော့ကျွန်တော်နားထောင်ကြည့်အောင် အဲ့တော့ speaker ကတော့ဒီရပဲပေါ့နော်အတန်းကတော့ကျွန်တော်ကြားတဲ့အတိုင်းပဲ budget smartphone တွေမှာတွေ့နေကြ speaker ပဲအရင်ကောင်းတဲ့ထဲမှာတော့မပါဘူးပုံမှန်ပဲပေါ့ဗျာဒါကတော့ကျွန်တော်တို့ဒီဈေးဝန်းကျင် smart budget phone တွေမှာတွေ့တဲ့ speaker အတိုင်းအနေထားတိုင်းမှာပဲရှိတယ် display ကတော့မစိုးပါဘူးဟိုဒီ budget smartphone တွေမှာဆိုအဆင်ပြေတဲ့အနေထားတစ်ခုမှာတော့ရှိတယ်အတန်ကလည်းအရင်စူးစူးဝိုင်းကျဲထဲမှာမပါဘူးပုံမှန်ပဲပေါ့တယောက်နားထောင်မဟိဆိုတော့လုံလောက်တယ်အဲ့တော့ကျွန်တော်တို့ဟိုဒီနေ့ဒီကျွန်တော်တို့ itel S23 လေးကို unboxing လုပ်ပြီးတော့
first impression အနေနဲ့ပြောရရင် big quality ဘိုင်းအနေထားနေရတော့ဒါကျွန်တော်တို့မြင်ဘူးတဲ့ Spec Hot 30i နေလို့ပဲ company brand အတူတူပဲဖြစ်တဲ့အတွက်big quality ဘိုင်းကလည်းဒီကောင်လေးနဲ့အတူတူပဲလို့ပြောလို့ရတယ်ဒီကျွန်တော်တို့နောက်ကတုံးထားတဲ့ plastic frame ကိုမှသူကနည်းနည်းလေးတော့လက်အစည်းမှာပဲတော့လက်ရထင်းတယ်ဒါပေမဲ့အဖြူရောင်ဆိုရင်တော့ပုံမိုက်လိမ့်မယ်အဖြူရောင်ကနေရောင်ထိတဲ့အချိန်ဆိုရင်အရောင်ပြောင်းတယ်ပေါ့ changing color technology ပါတယ်လို့ပြောတယ်ဒါပေမဲ့ယောက်ျားလေးတွေကတော့ဒီလိုအနက်ရောင်ကိုပိုကြိုက်မယ်လို့တော့ထင်ပါတယ်အဲ့တော့ big quality ဘိုင်းကတော့မစိုးကောင်းတယ်နော်ဒီကောင်ရဲ့အားသာချက်လို့ပြောလို့ရတာကျွန်တော်ကိုခဏလာမိတာရှိရယ် S23 နဲ့ Hot 30i ဘယ်ကောင်ပိုအဆင်ပြေလို့ဆိုတော့ကင်မရာဘိုင်းနဲ့ display ဘိုင်းဆိုရင်သိကြတယ် S23 ကကင်မရာဘိုင်းလဲ Hot 30i နဲ့ရှင်ပို့ပြီးတော့မိုက်တယ် display လဲ Hot 30i နဲ့ပို့ပြီးတော့ကြည့်လို့ပိုကောင်းတယ်ပေါ့နော်ဟိုပါတဲ့ performance ကတော့ T06 အတူတူပဲဒီကောင်ရဲ့အញ្ញံဆုံးချက်က Type C port ပါတာမှန်ပြီမဲ့10 watt charging နဲ့ပဲအားသွင်းလို့ရတာဒီကောင်ရဲ့ညနေချက်တစ်ခုလို့ပြောတာကျန်တာကတော့ budget phone တစ်လုံး RAM 8128GB ကိုဗျာ2,900,000နဲ့ရတယ်ဟဲ့ဆိုတာတော်တော်တန်တဲ့အနေထားမှာရှိရယ်ဟိုရတဲ့ gaming setting တွေဘာရတယ်ဆိုတော့ကျွန်တော်ရှင်းမပြခဲ့တယ်ဒါပေမဲ့ဒီကောင်လေးဒီ game heavy software ရဲ့အတွက်ရွေးချယ်ဖို့တော့မဟုတ်ဘူးဒါပေမဲ့တစ်ခါတလေတပွဲဆိုတဲ့သူတွေတက်တော့3သိန်းအောင်မှဖြစ်မယ်ဆိုလဲဒီကောင်လေးထည့်ပြီးတော့အဲ့လိုအပြင်းပြေစောတယ်ဆိုရင် game ဆော့ဖို့အတွက်တော့ဝယ်လို့ရတယ် heavy game ဆော့ဖို့အတွက်တော့မဟုတ်ပါဘူးဘာလို့ဆိုတော့ဒီကောင်လေးဒီကျွန်တော်တို့ကပုံမှန် daily use သုံးဖို့ရတခါတရံ game ဆော့ဖို့ရအတွက်ပဲထုတ်တဲ့ဖြစ်တဲ့အတွက်ဒါဒီအပူဆုံးတုံးမှုစနစ်ပါညာတော့ပါမှာမဟုတ်ဘူးဗျာ budget phone တစ်ခုအနေနဲ့ itel S23 ကပါဝင်တဲ့ feature တွေဟိုလူကြီးမင်းတို့ကြိုက်ကြတဲ့ RAM များဆိုတဲ့ဟာတွေနဲ့ perfect ဖြစ်တဲ့အနေအထားတစ်ခုမှာ10 watt charging နဲ့လာတာလွယ်ပြီးအပြစ်ပြောစရာမရှိအောင်ပြည့်စုံတဲ့ဖုန်းတစ်လုံးကိုပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing ကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်းဘိုင်ပါခင်ဗျာ